တို့မစိုးရင်စရာတော့ရေကလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကပြန်တော်မူသွားတာဟုတ်လားအဲ့တော့မစိုးရင်စရာတော့ပြန်တော်မူတော့ငါပြန်တော်မူခင်သူ့ရဲ့ထေရုပ္ပတိဘောဘိုင်ယံပရာဘီရေးတယ်ရေးပြီးတော့ဖတ်ဖတ်ပြတယ်ဘောဟုတ်လားဖတ်ဖတ်ပြတော့ကိုစရာတော့ဘာအမင့်ရှိလဲဆိုတော့မင်းကွာတဲ့ထေရုပ္ပတိကတော့ငါပြန်တော်မူမထုတ်ပါကွာတဲ့ဟုတ်လားငါပြန်တော်မူခင်တော့မထုတ်နဲ့ထေရုပ္ပတိကမင်းအမှန်တိုင်းပဲရေးဟုတ်လားဟိုမြောက်ပင့်ပြီးတော့ရေးတာမျိုးငါမကြိုက်ဘူးဟုတ်လားမြောက်ပင့်ပြီးတော့မရေးနဲ့အမှန်တိုင်းပဲရေးပါအဲ့ဒါလိုအမင်းကြီးတာတော့ငါရေးတယ်ဗောရေးပြီးတော့သူဖတ်ပါပြလေဒါတွေဟုတ်တယ်ဒါတွေဟုတ်တယ်ဟုတ်လားသူကဝန်ခံတယ်အဲအဲ့ဒီထေရဘတ်ဒီထဲမှာဘာရေးထားလဲဆိုတော့ဆရာတော်ကသူနဲ့တစ်ချိန်မှာတဲ့ယထာတော်ဘောဗောပထမဆုံးမှာစရင်စစ်တခါကြီးတယောက်နဲ့တွေ့တယ်တဲ့ဟုတ်လားအဲ့ဗရမဒါသူတော့နှစ်ဦးတည်းသုံးဦးလေးဦးတလောက်ဖြစ်မှာပေါ့စင်းစစ်တကားကြီးနဲ့တွေ့တော့စင်းစစ်တကားကြီးကဘာပြောလဲဆိုတော့တပည့်တော်နိဗ္ဗာန်ရောက်အောင်တရားဟောပါဗျာအဲ့ဒါလို့လျှောက်တယ်တဲ့လျှောက်တော့တကားကြီးနိဗ္ဗာန်လိုချင်တာဟုတ်ရဲ့လားအာဆရာတော်ကလည်းလိုချင်ပါနဲ့တပည့်တော်ဟုတ်လားတကယ်ဟုတ်ရဲ့လားကိုယ့်အကူသေးချာမင်းတော့ကိုယ့်အကူမလင်ရဘူးဟုတ်လားအဲ့ဒါလို့ပြောတော့ဟုတ်ပါတယ်ဗျာတပည့်တော်လိုချင်ပါတယ်ဒါမှတကားကြီးဖုန်ကြီးမင်းမနော်တဲ့ဟုတ်လားတခါကြီးအခုဒီစရင်စစ်လျှောက်ပြီးတော့လဲပြီးတော့စစ်တယ်ဆိုတာနိဗ္ဗာန်ရဖို့လားဘာရဖို့လဲဆိုတာအဲ့ကြမ်းမှာအာဟုတ်ပါတယ်ဗျာတဲ့တပိတော့နိဗ္ဗာန်ရဖို့မဟုတ်သေးပါဘူးငွေရဖို့လိုက်ပြီးတော့စစ်တာပါဗောဟုတ်လားအဲအဲ့ဒါမှတ်ထားတခါကြီးနောက်ကိုဖုန်ကြီးတွေနဲ့တွေ့လို့ရှိရင်နိဗ္ဗာန်ရောက်အောင်တရားဟောပါလို့မလျှောက်နဲ့နိဗ္ဗာန်လိုချင်အောင်တရားဟောပါဟုတ်လားနိဗ္ဗာန်ကိုလိုချင်လာအောင်လိုချင်တတ်လာအောင်တရားဟောပါလို့အဲ့ဒါလိုရှားဦးတယ်ဟုတ်လားဆရာတော်ကအဲ့ဒီတရားကြီးကိုသင်ပေးခဲ့တယ်ခုနကမင်းတို့လာပဲနဲ့သူကနိဗ္ဗာန်ရောက်အောင်ဟောပါတယ်ငါမှနိဗ္ဗာန်မလိုချင်သေးပဲငါကိုယ်တိုင်ငါမှနိဗ္ဗာန်မလိုချင်သေးပဲမင်းတို့နိဗ္ဗာန်ရောက်အောင်ရောက်အောင်ဟောဖို့ဆိုတော့ဝေးသားပဲဟုတ်လားအေးအဲ့ဒါမှဒါဆရာတော်ဘုရားရဲ့ဒုရပတိကငါကကုဏကပြောသလိုပါလွန်ခဲ့တဲ့နှစ်ပေါင်း30ကျော်ကရေးခဲ့တယ်ဟုတ်လားဒုရပတိက3ချိန်ရှိပြီရိုက်တာဟုတ်လားစာအုပ်ပေါင်းသလိုရှင်တော့1000ကျော် 2000 နိဗ္ဗာန်တော်ကုံရောပေါ့ဟုတ်လားဒုရပတိကရိုက်လေကုံလေပေါ့ကွာဘာဖြစ်လို့တော့ဒုရပတိကငါကတကယ်လူသားစစ်စစ်အနေနဲ့ရေးထားတာဟုတ်လားနတ်တေလို့မြောက်တာပင့်တာမပါဘူးပေါ့မပါတဲ့အတွက်ဟုတ်လားဆရာတော်ကဒီလူထွက်ဖို့အကျဉ်းချင်းကြိုးစားတယ်အဲ့ဒါလည်းပဲငါထည့်ရေးတာဟုတ်လားအဲ့ဒါထည့်ရေးပြီးတော့အဲ့တုန်းကဟိုတုန်းကတော့ပဋ္ဌာန်းစရာတို့တို့ကရှိသေးတယ်ရှိသေးတော့သူတို့ကဥစဉ်စာမူကြည့်နေတယ်ဗောအကျဉ်းကြည့်နေတယ်ဗောပြင်းနေတော့ကောအဲ့ဒါတွေပေးလိုက်တယ်ပေးလိုက်တော့ဥစဉ်နဲ့ဆရာတော်ကိုလူထွက်ဖို့အကျဉ်းချင်းကြံတယ်လို့မရေးပါနဲ့တဲ့လူထွက်ဖို့ဆိုတာအိမ်မက်ထက်တော့မမက်ဖူးဘူးလို့ရေးပါတယ်ဟုတ်လားအာဆရာတော်အဲ့လိုမဖြစ်ဘူးဗျာလို့ဆရာတော်ကတပြည့်တော့တေချာပြောထားတာငါပဲလို့လူထက်ဖို့ကြံနေချောင်းဟုတ်လားဆရာတော်ကိုယ်တိုင်ကအမင့်ရှိတာတဲ့အကိစ္စလို့အဲ့ဒါအဲ့လိုရေးလို့တော့မဖြစ်ဘူးနောက်ဆိုရင်တော့ဆရာတော်တပြည့်တော့စာမူကြမဖတ်ပါနဲ့ဗျာလို့ငါပြောလိုက်တယ်ဟုတ်လားအေးအဲ့ဒီတည်းမှာငါအဲ့ဒီလူထက်ဖို့အကျဉ်းချင်းကြံခဲ့တဲ့အကြောင်းတွေရောဘာတွေရောအဲ့ဒါတွေရောထည့်ပြီးတော့ရေးထားတယ်ဟုတ်လားအဲအဲ့ဒါမှတ်တာခုနကကတခါကြီးဟိုစိုင်းသိတခါကြီးပြောသလိုပဲနောက်ကိုနိဗ္ဗာန်လိုချင်အောင်လို့တရားဟောပါဗျာလို့ရှောက်ဟုတ်လားနိဗ္ဗာန်ရအောင်တရားဟောပါဗျာလို့မရှောက်နဲ့ငါကိုယ်တိုင်ကမှနိဗ္ဗာန်မလိုချင်သေးပဲဟုတ်လားဒါအမှန်တိုင်းပြောတာမှန်တယ်ရောမှန်ရလားအေးမှန်တယ်ဟုတ်တယ်မဟုတ်လားငါလည်းအမှန်တိုင်းပြောမှသိတော့ဝမ်းမလေးဘူးမလိုချင်သေးတာမလိုချင်သေးတာပေါ့ဟုတ်လားနောက်လိုချင်တဲ့အချိန်ကြပြီဆိုတော့လည်းပဲဘသူမှမဟောရပါဘူးတော့ကိုတန်ဝေကဖြစ်ပြီးတော့လိုချင်လာမှာပါဟုတ်လားလေဒီဇာတော်ဘုရားကြီးကိုယ်တိုင်ကတကလေဒီဝဏိတဆိုတာရှိတယ်လေဒီဝဏိတကဒီမစိုးရင်တိုင်လာတယ်ဆရာတော်ဘုရားကြီးကိုလေဒီဇာတော်ဘုရားကြီးရောမစိုးရင်တိုင်လာတယ်ဥစဉ်တို့မစိုးရင်ဇာတော်ကြီးဆရာတော်ဥသူရိယဘောကဲဥစဉ်တို့ဓမ္မဂတိကအကျော်မော်ဒီလေဒီဝဏိတဆိုတာအကျော်မော်ဒီဟုတ်လားတပည့်တော်ကိုတန်ဝေကဖြစ်အောင်ဟောသားမှာဆရာတော်ကလေဒီဝဏိတကိုတရားဟောခိုင်းတယ်ဟုတ်လားတရားဟောခိုင်းတော့ဟိုကဂါထာတွေရွတ်ပြီးတော့အနတ်တွေပါတွေပေးကဲဦးဇင်းတရတ်သူတာမင်ကရပါလားဖြစ်ပါဘူးဟုတ်လားနောက်တခါထပြီးတော့ဟောနိုင်ဝက်လောက်ထဟောကဲဦးဇင်းတရတ်သူတာမင်ကရပါလားရပါဘူးဒီတော့ဘာမှမဖြစ်ဘူးလေဟုတ်လားအဲ့တော့လေဒီဇာတော်ဘေးကြီးကဒီအခန်းထဲကနေကြားနေတယ်တာမင်ကပြန်ဟောတယ်ဆိုတာဆရာတော်ကြီးလေဒီဇာတော်ကြီးကထွက်လာတယ်တဲ့ထွက်လာတော့ဦးဇင်းတို့ဘာလုပ်တာတော့
ဒီလိုရဆရာတော်ဥဒ္ဓကြမသိင်းဆရာတော်ကသူကတာဝန်ကပြောင်းဟောသားမှာသူတို့တပည့်တော်ကဟောတာဖြစ်ရတယ်အခုဟောတာတော်တော်ကြာနေပြီတာဝန်ကမရဘူးကြီးတဲ့ပြောနေတယ်ဟုတ်လားအဲ့ဒီကြတော့လက်ဒီကြတော့ဘုရားကြီးကကဲဥဒ္ဓတို့ငငယ်လေးနဲ့တာဝန်ကမရပါနဲ့ဩဟုတ်လားတရားဒီလုံငန်းလုပ်ဖို့အများကြီးရှိပါသေးတယ်တဲ့အဲ့ဒီဘုရားဒီလုံငန်းကိုကြိုးစားပြီးတော့လုပ်ကြပါဩ น้องอย่าไปตลอดอัตตจิรโกโกนั้นฮ้อบ่มั้ยเปียตางเวกะพี่อ๋อหุล่ะเลดี้เสียรอพระยายิกาเลดี้วุณิฏะเนี่ยไม่ซ้นเสียรอกูเอ๊ะดิโลเปล่าแก่เด้เด้หุล่ะเอ๊ะโดดเลยเปกว่าตางเวกะพี่อ๋อฮ้อมาพุ่นนี่ตุ้ยก้อมมาดิเด้หุล่ะมึนโกซ้นเกลือซ้นเนาะหมุเตื้อถึงเด้กว่าเอ๊ะเอ๊ะอะมาดาหุล่ะตางเวกะพี่อ๋อฮ้อบ่แลโลตระมะโลล่ะโลมาดาเอ๊ะดาอย่างงาก็มะนิญญามึนโตตางเวกะฮ้อดา 南威噶，别的人都把马别噶，南威噶，南龙路，朋友要路要，所有要地都要，好了，南威噶对内的，噶肯定要了，我们南威噶没有把握，路老噶没有，没得安路路要了，没有，哎，没有，哎，没得安噶，本地人嘛，路路没有，没有，我们奥地利亚那边，西安我们的不老讲的，表，没得安，谁顾背内的西安，是啦。 အော်ဒရီယာမှာမရှိသလိုပဲဗျာအင်္ဂလန်လည်းမရှိပါဘူးအမေရိကန်ကရှိပါမလားမရှိပါဘူးအဲမရှိဘူးမှတ်တာဒါပေမဲ့ယောဂလာရင်ဘယ်နိုင်ငံသွားဆေးကူကိုမရဘူးရရလားမရပါဘူးအဲ့တော့မသေးအောင်ကလုတ်လို့မရဘူးတရားမှာမကြောက်အောင်လုပ်ရမယ်ဘယ်လိုလုပ်ရမှာလဲတရားမှာမကြောက်အောင်အေးအဲ့ဒီတရားမှာမကြောက်အောင်မင်းတို့ဘောဓိဒါရဇန်နဲ့မာတုဒါတော်မာဇာကိုနည်းနည်းလေးဟောမယ်ဟုတ်လားဟောတာ
ပြီးတော့ငါကမသိတဲ့အရာဟာလေးတွေမသိတဲ့အချက်လက်လေးတွေမေးတော့လေသူကငါ့ကိုပညာသင်ပေးဘူးတယ်ငါ့ရဲ့ဆရာတော်တယ်ဒီတော့ကိုယ်ဆရာဖမ်းလို့တော်ပါမလားဗောဟုတ်လားလူမိုက်ပြီးမှတခါတည်းရန်သူတော်ကောင်းစီလေးရှိသေးတယ်ကွာမှန်ရလားမှန်ပါတယ်အဲ့ဒါသူတော်ကောင်းစီဝင်လာတာဗောကွာဟုတ်လားအေးဒါပေမဲ့သူတော်ကောင်းစီဝင်လာမှာလူမဲ့သူတော်ခဏပါပဲဟုတ်လားခဏသူတော်ကောင်းစီကဒီမှာတူတာတော့မှာမဖမ
ကြီးကြီးကုသလာဓမ္မတပ်ပေတိဥပရိဘာကံကမနီယားတဲ့ပါဏာတပါဠိတော်မှာဟောရမှုတယ်ဟုတ်လားအဲဥပရိဘာကဆိုတာအထက်ဘုမြင့်အောင်ဘောကမနီယားဘုဘဘုဘေဒတဲ့တဲ့ဒါကြောင့်ကိုလုတ်ထားတဲ့ကုသိုလ်တွေကကိုဘဝကိုဒီတဲ့အစင်မြင့်အောင်မြင့်မှာဟုတ်လားမြင့်မှာဖြစ်တဲ့ကဒါမီကလျာဏဆိုတဲ့တန်ကုသိုလ်ကောင်းမှုအမျိုးမျိုးလုတ်ထားတဲ့ပုဂ္ဂိုလ်က တရားမှာဘာမှကြောက်စရာမလိုဘူးတဲ့ဟုတ်လားအဲအဲ့ဒါမှဒါငါမင်းတို့ငါစေကြောရေးကာလာတော့ဟုတ်လားတို့ကကြံကြံတန်းတန်းရိုက်တာပြူတာမရှိဘူးဒါပေမဲ့နိုင်ရှိစေလောက်မဲမအိပ်ရဘူးဟုတ်လားတို့ကအလှနဲ့စစ်တယ်ပေါ့စေကြောရေးကာလာဟုတ်လားငါကတော့တယောက်တည်းနိုင်ရှိစေလောက်မအိပ်ရဘူးဒီတော့ငါကပြောတယ်အဲ့ကောင်နေမင်းတို့နောက်တာနိုင်တထောင်မင်းတို့စစ်ဟုတ်လားငါခံနိုင်တယ်နော် မင်းတို့မှာလာနဲ့မရနဲ့ကွာလို့မင်းတို့သေသွားရင်ငိုမဲ့သူအများကြီးလို့ငါမှာသေသွားဘာမှငိုမဲ့သူမရှိဘူးကွာဟုတ်လားငါခံနိုင်တယ်လို့အဲ့ဒီကာလတုန်းကငါကသူတို့ပြောခဲ့တယ်ဟုတ်လားစေကြောရေးကာလတုန်းကသူတို့သိပါတော့ကွာဟုတ်လားအေးအဲ့ဒါမှဒါငါကမတော်တဆသေသွားရင်မင်းတို့ခွေးဖြစ်တော်မှာရွှေသွားအစိုက်ခံရတဲ့ခွေးဖြစ်မှာကွာဟုတ်လားငါကဘာမှကြောက်စရာမလိုဘူးတဲ့အဲ့ဒါမှဒါရေကြီးတိကုသလာဓမ္မ
เอ็นาดูดาดมามิงาเดียมามาเจ้าเดอชากุดูดมิวดัวเซบิโดเดอุบาดีเดตามิมิอามาดาบิโดมาดาบิโดมิบาโดมิมิยังอาดีมาดาบิโดอามิบาโดกุอุบาดีดาตาวงวดียาจีบิอ่อมพิจูโลกเจกบีบีเดวิโดดีโดปราโลกาดามเมกอดเมดีโดกอมนาดาบายนับบาดาดีกาดูรูบาเวดีโดเยจีดากามิบาอัดเดตเจียชีเซียน ไอ้ที่มีบ้านอยู่วัดยาโก้ดาวันจีอ๋อพิจูบุเอ็มดันรู้เลยรู้ดรามรู้ละมีบ้านเดิมงูรักก็รับบัวบ้าเว่เฮ้ยละงูเจียงจังเดินเนี่ยไม่เฟี้ยก็ท่าละมาละมาลาบูไอ้ละมีบ้านสุดาอัตเตนจ้าสีรุ่นดูเสียงดังอ๋อท่าอะไรเฮ้ยละไอ้ละพยายามจะมาดามิดาดามิอุบาดีดาเรมีมียังอาดีมาดามิดาดา มีบ้านนับบ้ากูเลยไปอุบัติดาดาวงวดยาจีวีอ๋อพิจูโลกเยอะแก่บีบีเด็กงามมามองบ่ได้ด่าได้ไอ้มีบ้ากูโลกเยอะเด็กกูดูเลยสี่เรื่องกว่าเลยไอ้ที่กูดูเลยงาอากูดีอาสี่เรื่องด้วยงาเดียมามาเจ้าบ่าวเลยการไล่สุดามีบ้านนับบ้ามีบ้านนับบ้าวดยาวดยาโยซาบิวเกดีโยซาบิวเกดีมีบ้านนับบ้ามีบ้านนับบ้าวดยา โยซาบิวเกดีแกโซจิซันตงก็มีบ้านนับบ้านวุฒิยาจูซาบิวเกดีมีบ้านนับบ้านวุฒิยาจูซาบิวเกดีมีบ้านนับบ้านวุฒิยาจูซาบิวเกดีเอ๋มาดามีบ้านวุฒิยาโก้จีบีอัมจูซูบูรูเร่รูดรามรูบูละ เออรู้เลยเอรามาดามีบ้าอัดเด็ดเทียนชาชีดีเย็นเอ็ดเด็ดเทียนชาชีดีเด็ดมีบ้าเย่วุฒิยาจีบีอังบิวซูเฮ้ยล่ะการไล่สู้เบชินดีเบียวงามมาเจียวโนบัวลำเจียวบีเกสูจีดังเบชินดีเบียวงามมาเจียวโนบัวลำเจียวบี มันก็ว่ากว่าดิเลนี่เรื่องปกติบอกว่าดูว่าอะไรมีบ้างก็มีบ้างอย่างที่ดาวมันเดียจีบีอันบิดว่าแม่มีบ้างสักการณ์น่าท้องยาแม่เอ็ดลูกฮอร์รอกูมันก็นั่งงานนี่เด็กตะการเดียวกันอาเบ้โฮมันเลยมีบ้างสักการณ์น่าท้องยังพยายามทำเช่นมาโมบูเลยเฮ้ยล่ะดูมีอะไรก็ดูว่าพยายามที่จะได้ดาดาบัวรุ่งอ่ะมีบ้างอย่างมีบ้างสักการณ์น้ำร้อนมันเนี่ยดอดทอดดรามูลาอ่ะเฮ้ยล่ะ เออดอดดอดวิบากกันน่าท้องยังพยายามทำเช่นมาโมบูเลยกัดดิกัดดามันเอาเช่าดาคอเรียบเฮ้ยล่ะอามันยิ่งยังมั่มเลยเนี่ยเฮ้ยล่ะเออเอลูกอาวิเดอร์อะไรอะไรที่อารักว่างาเบียวบาร์เลยเฮ้ยล่ะเออได้ยังมีบาสกันน้ำมันท้องยังน่าท้องยังพยายามทำเช่นมาโมบูเลยอายุซากุมโนเทียมยังมั่มเลยเนี่ยเฮ้ยล่ะมีบาสดาได้จีดูจีเร่บาบิดงอาบาดกันจีบินเวียว ลูลามยาอ๋อสังเสาร์จาร์เลยเฮ้ยล่ะแกกูงาสุบารุงาคนเส้นกูเนี่ยมาจากเงินบีรอมเฮ้ยล่ะแต่ละลูรอดเลยทุกอย่างบาดูไอ้ที่คนเส้นกูเนี่ยบีอ๋อนินนายนามแม่มีบ้างก็เงยเส้นงาสังเสาร์เคลือมายาล่ะมวยบีบีเงี้ยบีทามแม่ไอ้ที่กลิ่นเงี้ยนูเล่มได้บุยินดีเล่มได้บุบีทามแม่ส่วนไอ้ที่กลิ่นเงี้ยอาเดชิมามาล่ะเอามาด่าอาบาดก็จีบีเงี้ยเยาว์ ลูลามยาอ๋อสังเสาร์จาร์เลยนี่รู้มาด่าอดันนั่นจะที่เด็บบอกกูอดันนั่นจะที่อ๋อเนี่ยนายนามีบ้างก็เงยเส้นงาสังเสาร์ลูมายาล่ะเอ๋เบียดทำไมส่วนอดันนั่นจะที่อ๋อเนี่ยรู้ยาบ้ามาล่ะเอ๋บอดกันนู้จูได้จุ้ยมวยมิวจาร์เลยมีบ้างก็มีบ้างก็ดัดมีกูนู้จูได้บิดมวยบูล่ะเอ๋น้าอิมาดาลกัดดัดเดดดัดดีลกัดจี้ อ่างอสูมันเนี่ยกูมีบ้างเรื่องเงินเงินซาบิโรดากะอ่างเหวดากะอสูเวซาดิบิ้งเอ็ดลุดดุนดุนสมาบิโรโลกาจิโกยัดดัดเดดได้จังตาดมีดีด้วยมีบ้างได้กูจิตุจิเร่เฮ้ยล่ะจิตุจิลุนเอเกน่าเบกุอันเดน่ามาตรานบริเฮเรียเอเกน่าอันเดน่าบิดตานบริเฮเรียมีบ้างกูพิจูโลกยัดเนี่ยมาปะกงดับเบี้ยเพียง อภิเษกเด็กปกโกทั้งปกติแบบเพียงอเมริกเด็กปกโกทั้งบิดอันนี้เดียกาลับบาลง
ပြုစုလုံကျဲကျေးဇူးဆတ်တော်လဲမိဘကျေးဇူးဆိုတာမကုန်နိုင်ဘူးတဲ့ဂိုင်းလိုက်ဆိုတာမိကိုလက်ရာပါကိုလက်ဝဲအဒယာတိုင်းမမုန်နိုင်ဘဲဆုံးတိုင်းဝတ်တော်လုံကျွေးညာလဲ မွေးဖွားပိုက်ကျူးမွေးဖွားပိုက်ကျူးရှေးတင်ဘူးတိရှေးတင်ဘူးတိယေစုဂုံပြိုင်ယေစုဂုံပြိုင်မဆတ်နိုင်ခဲ့မဆတ်နိုင်ခဲ့အဲဒါကိုကံပြောကမင်းတို့ဒီကိုကံပြောတော့မင်းတို့အခောက်တရားထားလည်းမရပါဘူးအဲ့ဒါရမှာလားဟမ်မရနိုင်ဘူးအဲ့ဒါမတ္တာမိဘကိုပြုစုလုံကျွေးတဲ့နေရာမှာအနှစ်တရာကာလပါလို့ပခုံးမော်ထမ်းပြီးတော့ပြုစုလုံကျွေးတော်လည်းပဲ မိဘကျေးဇူးမကုန်ဘူးတဲ့ဟုတ်လားအဲမင်းတို့လူဒီလူတိုင်းလူတိုင်းမိဘကတော့ငယ်စဉ်တုန်းကမင်းတို့ကိုချီခဲ့ပိုးခဲ့မထမ်းငယ်ဘူးလားကိုယ်လည်းကြတော့မင်းတို့မိဘကဆိုကြပါစို့နေတန်တနာတာကြီးယောဂန္တာအိရာတယ်လဲနေပြီနေကိုရေတို့သမင်းတို့ကစပြီးတော့ထူပြီးတော့ပေးရတယ်ဆိုရင်အမေကိုကြီးကလေးလိုက်တာအဖေကိုကြီးကလေးလိုက်တာညီသားမညီဘူးလားမညာနဲ့ညီးတယ်ညီးတို့ဟုတ်လား အဲ့ဒါမှတာကိုယ်လည်းကြတော့ညီတယ်မိဘကဒါသိသားကိုကလေးလိုက်တာကွာသမီးကလေးလိုက်တာကွာလို့အဲ့လိုညီးတယ်မိဘရှိရလားရှိပါဘူးအေးမရှိဘူးဂိုင်းလိုက်ဆိုမိကိုလက်ရာမိကိုလက်ရာဖါကိုလက်ဝဲဖါကိုလက်ဝဲဂိုင်းချီဆွဲလျက်ဂိုင်းချီဆွဲလျက်မခုံးတဲ့ဝဲမခုံးတဲ့ဝဲအသက်ရာတိုင်းအသက်ရာတိုင်းမမုန်းနိုင်ဘဲ ဆုံးတိုင်းဝတ်တော်ဆုံးတိုင်းဝတ်တော်လုံကျွေးညာလေလုံကျွေးညာလေမွေးဖွားပိုက်ကျူးမွေးဖွားပိုက်ကျူးရှေးတင်ဘူးတိရှေးတင်ဘူးတိယေစုဂုံပြိုင်ယေစုဂုံပြိုင်မဆတ်နိုင်ခဲ့မဆတ်နိုင်ခဲ့အဲမိဘသာဘယ်တော့မှကျေးဇူးသားလို့မကုန်ဘူးတဲ့မိဘသမီးသားနှစ်ဦးကြားဝတ္တရားကိုယ်စီရှိကြသည်တဲ့မိဘကလည်းသားသမီးပေါ်ဆောင်ကြောင်းနဲ့ဝတ္တရားရှိသလားမရှိဘူးလား တို့တူပဲသားသမီးကလည်းပဲမိဘအသက်ကြီးလာတဲ့အခါဆောင်းလျှောက်ရတဲ့ဝတ္တရားရှိသလားမရှိဘူးလားရှိပါရဲ့ဂိုင်းလိုက်ဆိုမိဘကိုမိဘသမီးသားနှစ်ဦးကြားဝတ္တရားကိုယ်စီရှိကြသည်မိဘသမီးသားနှစ်ဦးကြားဝတ္တရားကိုယ်စီရှိကြသည် ကဲဆိုကြည့်တဲ့တော့ကမိဘတိတာနှုတ်ကြဝိတ္တရာကိုစီရှိကြသည်မိဘတိတာနှုတ်ကြဝိတ္တရာကိုစီရှိကြသည်မိဘတိတာနှုတ်ကြဝိတ္တရာကိုစီရှိကြသည်အေးမိဘကလည်းသာသမီးအပေါ်မှာပြုစုဆောင်လျှောက်ရမယ်ဝိတ္တရာရှိတယ်ဟုတ်လားအဲ့ဒီဝိတ္တရာကြမင်းတို့မိဘတိုင်းကြည်ပြင်းသလားမကြည်ပြင်းဘူးလား ကြည်ပြင်းတဲ့မိဘကများတယ်ဟုတ်လားမကြည်ပြင်းတဲ့မိဘအင်မတန်နဲ့မယ်မှန်ရလားထို့တူပဲတဲ့သားသမီးကလည်းပဲမိဘကိုအသက်ကြီးသွားတဲ့ကောင်ဆောင်းချောမယ်ဝတ္တရားရှိတယ်တဲ့ဟုတ်လားအဲ့ဒီမင်းတို့သားသမီးဝတ္တရားကြမင်းကြည်ပြင်းတဲ့သားသမီးအတော်ရှားသွားပြီဗျရှားသလားမရှားဘူးလားရှားပါဘူးရှားတယ်မင်းတို့မန္တလေးညမှာဆိုရင်သားသမီးအရင်ကအမေကိုတရားဆက်ပြီးတော့မင်းအိမ်မောကနှင်ချတယ်ဗျဟုတ်လား အဲ့ဒါတွေကိုတွေ့နေရပြီဘုံဒီမွေးသားသမီးမဟုတ်ဘူးသမီးအရင်ဟုတ်လားအဲ့ဒါဟိုကအမေဖြစ်တဲ့ပုံကခွန်ရက်လောက်ပေါ့ရန်နှစ်ပတ်လောက်ခွန်ပေးပါအောင်ပေါ့နေပြရစီပေါ့ဟုတ်လားအဲ့ဒါကိုမရဘူးဒီရက်ဆိုဒီရက်ထွက်ပေးရမယ်အဲအဲ့ဒါလိုဖြစ်လို့မအမေကငါ့ဒီလာအကူကြီးတောင်းတယ်ဟုတ်လားအကူကြီးတောင်းတော့ငါကတရားသူကြီးဒီဇာရေးပြလိုက်တယ်မင်းကွာသူကထွက်မှာပဲဟုတ်လား မထွက်ဘူးလို့မှမပြောပဲအသက်ကလည်း80ကျော်နေပြီဟုတ်လားဒီတော့ဝါယူတေကလည်းနေနေပြီအဲ့ဒါမင်းတို့ဒီတေနံဖြစ်တဲ့သမီးကဘာဖြစ်လို့တလောက်ကိုလက်မခံနိုင်ရတာလဲဟုတ်လားငါကတရားသူကြီးစီစာရေးလိုက်တယ်အဲ့ကြမှာတရားသူကြီးကခုနကအမေတောင်းတဲ့အတန်းဆန်းငါးရက်တော့နေပြီစီပေါ့ဟုတ်လားဒီအဲ့ဒါမှဒါမင်းတို့အခုခေတ်မှာမိသားသမီးတွေကအဲ့ဒါလောက်ဒီရိုင်းလာပြီဗျဟုတ်လားကြောက်စရာမကောင်းဘူးလားကောင်းပါ
mais de di nanganya do dei ma so u tin na kwa nga tin le ho la american lu le lo ba 16 ni pye yin mi ba ne ma ni bu de ho la mi ba ya a mi ba ko a ma ko bu bo a de lo ja da be di ma le ho da la mo da la ma di bu ba na lo ho ya la hin e a de lo ni nan yin kaung na bo kwa ho la a ku do ma no ba ma pye ga mi ba te twa yin a mwe lu အမွေကိုညီသူညီမျှခွဲမိဘူးတာဒီတာသမီးတွေဟုတ်လားမောင်နှမတွေတရားဆွဲမယူဘူးလားတရားဆွဲတယ်လားမဆွဲဘူးလားဆွဲပါဘူးအဲ့တော့မင်းမိဘဒီတရားမိဘအမွေကိုတရားဆွဲကြတော့ကိုမင်းအမွေကိုတာသမီးတွေအပြည့်ဝမရဘဲနဲ့တရားသူကြီးလို့ရှင်းနေတော့ခွဲယူမသွားဘူးလားသွားပါဘူးဒီတည်းမရှင်းနေပါလားပါလဲမတတ်နိုင်ဘူးကောင်မင်းပြောရမှာပဲကွာ ဟုတ်လားအဲအဲ့ဒါမှဒါမိဘအမွေကိုရှင်းနေတော့တရားသူကြီးတရားခွဲယူသွားတာဗျဟုတ်လားဟိုတော့ကမင်းတို့ဗမာပြည်မှာမော်ဒီဂေါ်လေဆိုတာမင်းတို့ဒီအရေးပိုင်းလို့ဘူးတယ်ကွာမင်းတို့မှတ်မိသိကြလားဟမ်ဂိုင်မော်ဒီဂေါ်လေကဘာသာဟုတ်ရေးသွားတော့ ထိုင်းရဲစင်ဘာမှာဗမာပြည်မှုကင်းများပေါ့ဟုတ်လားအဲ့ဒီစာကိုရေးသွားတယ်ဗျအဲ့ဒီတဲမှာမော်ဒီဂေါ်လေကဘာထက်ရေးလဲဆိုတော့ ပမာရီရတဲ့အတိညာနဲတဲ့300လောက်တန်တဲ့မြေကိုလေးတူခဲ့ကိုရုံးသေး300အကုန်ကြခန်းပြီးတော့တရားဆွဲတယ်တဲ့ကဲမှန်ရလားဟမ်အဲ့ဒါမင်းတို့အတော်ကြောက်စရာကောင်းတယ်ဗမာဟုတ်လားအဲငါကတော့အဲ့ဒါဒီလည်းမင်းတို့ရှောက်ပြီးတော့ဖြေရှင်းပေးနေတယ်သူတို့မောင်နှမတွေမင်းတို့ရောင်းပြင်းတယ်မင်းလည်းစားရမယ်တော့မှာမဟုတ်ဘူးသူတို့ကလည်းစားရမယ်တော့မှာမဟုတ်ဘူးမင်းတို့တရားမဆွဲကြနဲ့ဟုတ်လား ဒါကဈေးကုမ္ပဏီတခုကိုပါအမတန်နာမကြီးတဲ့ဈေးကုမ္ပဏီတခုပေါ့ကွာဟုတ်လားသူကသူ့ညီလေးဈေးသူ့လုတ်တယ်ဆိုတော့တရားဆွဲမလို့တဲ့ဒီရှင်းနေကတစင်ဟိုနုတ်တစာထုတ်လိုက်တယ်ပေါ့ဟုတ်လားအဲ့ဒါညီလေးကငှလာပြတယ်ဆရာတော်ကအကိုကြီးကတပြည့်တော်တို့တရားဆွဲမလို့တပြည့်ပါဗျာညာပြတယ်သူကလာပြီးတော့ပါပြီအဲ့ဒီစာလေးလာပြတယ်လာပြတော့ငါချက်ချင်းစာရေးလိုက်တယ်မင်းအတော်ညံ့နေကောင်းလို့မင်းရှင်
Biwa oke di. Biwa oke di. Gue soji dan dongo. Gai su on pei ching di biao. Ngam jiao. Nau bo wa lam chang bi. Gai su dong o. Pei ching di biao. Ngam jiao. Nau bo wa lam chang bi. Pei ching di biao. Ngam jiao. Nau bo wa lam chang bi.